ဆောင်းသုံးရတဲ့ကံကုန်သူအဲဒရင်ကျလာတာခေါင်းဝင်နေညမနမေလူရှင်ကြီးရဲ့ရက်ွက်ဆောင်းလုံးအသိဉာဏ်ဆောင်းနေဘွဲ့နဲ့ဓမ္မပူဇော်ဖြစ်ဖြစ်ဟောကြားအပ်သောသံယုတ္တနိကေခန္ဓာဝက်ကသံယုတ်ပါဠိတော်၌လာရှိသောဂတုလဗတ္တသုတ်တံတရားဒေသနာတော်ဤနိဒယနာပရိဒါအကုန်တရကုန်တို့မြတ်တော်အားဖြင့်ကြည့်လိုက်မယ်ဆိုရင်အလူရေဆက်လက်နဲ့မကွန်နေထိုင်ကြတဲ့အမျိုးကောင်းသားတွေအမျိုးကောင်းသမီးတွေဖြစ်ကြပါတယ်ဒီလိုအလူရေဆက်လက်နဲ့မကွန်နေထိုင်တဲ့အမျိုးကောင်းသားတွေအမျိုးကောင်းသမီးတွေဖြစ်နေခြင်းကြောင့်နေ့စဉ်လိုလိုကောင်းမှုကုသိုလ်တွေအများရန်ပြုနေကြကောင်းမှုကုသိုလ်တွေနေ့စဉ်လိုလိုအများရန်ပြုနေတဲ့လုပ်ငန်းခွင်တွေဘာတွေလုပ်နေကြလဲလို့မေးရင်တော့အဘိသင်္ခါရလို့ခေါ်ဆိုအပ်တဲ့နောက်တစ်ပတ်ဘောဓိကိုဖြစ်စေနိုင်တဲ့စွမ်းအင်ကြည့်နေတဲ့ကုသိုလ်တရားတွေကိုအဘိသင်္ခါရဝိညာဉ်တွေကိုပြည့်စုံပြည့်ထောင်နေတယ်လို့ဒီလိုပြောနိုင်ပါတယ်ဒီထက်မှလည်းတန်ត្រာဝဇိယဒုက္ခကိုညှိ့ွေပြီးတော့တန်ត្រာဝဇိယဒုက္ခမှာကျွတ်ခြင်းလွတ်ခြင်းတဲ့အတွက်သမထဝိပဿနာဘာဝနာတွေကိုနေ့စဉ်လိုလိုစွမ်းအရှိသမျှအကျဉ်းချုပ်ကိုပေါင်းများအထောက်နေတဲ့သူတော်ကောင်းတွေလည်းပါခြင်းပါမယ်ပြီးတော့ကောင်းမှုကုသိုလ်တွေနေ့စဉ်ပြုနေတဲ့အချိန်ခါမှာစိတ်ကလေးတွေထပ်တတ်ဖို့လိုတယ်နော်စိတ်ထပ်တတ်ဖို့အကြောင်းလည်းဘုန်းကြီးဟောဖို့ဤဝေချက်ရှိတယ်တစ်ချက်တပည့်တော်တို့ကဗျာနောက်ထပ်သန္ဓရာခီမဆက်ကျင်တော့ဘူးဒီဘဝမှာပဲသန္ဓရာခီကိုအဆုံးသတ်ကျင်ပါတယ်ဆိုရင်လေသန္ဓရာခီကိုအဆုံးသတ်နိုင်တဲ့ကျင့်စဉ်တွေကိုလည်းဘုန်းကြီးဟောဖို့ဤဝေချက်ရှိပါတယ်နော်ဒါကြောင့်ဒီဝေချက်နဲ့ဘုန်းကြီးဒီနေ့ဂတုလဗတ္တသုတ်တံကိုစတင်ဟောဖို့ဤဝေချက်ရှိပါတယ်သို့တော်လည်းသုတ်တံကတညနဲ့တော့ပြီးကျင်မှာပြီးမယ်နှစ်ညဟောရမယ်တဘောတော့ရှိပါတယ်။မဖြစ်လို့ဒီသိတ္တကလေးတွေပြုပြင်ပြောင်းလဲတတ်ဖို့လိုအပ်တယ်ဆိုတဲ့အပိုင်းနဲ့ပတ်သက်ပြီးနည်းနည်းဏိဒံလေးနားကြည့်ကြအောင်နော်။စေတေနာနိယတေလောကောစေတေနာပရိကတတိစေတံသာဧကဓမ္မသတ္တေဝဝတမနောကုလောကောတတ္တလောကဟုခေါ်ဆိုအပ်တဲ့တဘာအပေါင်းကိုစိတ်တေနစိတ်တိနိယတေသဆောင်၍နေပေ၏စိတ်တေနစိတ်တိပရိကတတ္တိတဖန်ဆွငင်း၍နေတတ်ပေ၏စိတ်တသာဧကဓမ္မသာစိတ်ဟုခေါ်ဆိုအပ်တဲ့တကူဒီသောတရားဤဝတ္တအလိုနိုင်ကံသို့သဗ္ဗေဝခတိဟုသောလုံးစုံသားလျင်ဖြစ်ကြကုန်သောတတဝအပေါင်းတို့သည်အနွာကူအစိမ့်တဆိုင်လိုက်ပါ၍နေကြရပေ၏စိတ်ကတရားဒီကိုကောင်းရတုကတိတို့ရောက်အောင်နိဗ္ဗာန်တို့ရောက်အောင်လဲဆွဲခေါ်တောင်းနှိမ့်လက်စွာအာစိတ်မှာရှိမကောင်းတဲ့အပေဒုက္ခိဘုံမိတွေကိုရောက်အောင်ဆွဲခေါ်တောင်းနှိမ့်လက်စွာအင်းနေလဲစိတ်မှာရှိဗန္ဒရာခီဘာကျင်လီနေကြတဲ့တရားအပေါင်းကိုလှမ်းမြော်ပြီးကြည့်လိုက်မယ်ဆိုရင်ဒီစိတ်ဆိုတဲ့တခုတည်းသောတရားရဲ့အလိုနိုင်ခံတို့တရားအလုံးတွေအစဉ်တစိုက်လိုက်ပါပြီးနေကြရတယ်စိတ်ဥဆောင်ရနောက်ကတရားတွေလိုက်ပါနေကြရတယ်ဆိုရင်ကောင်းရာဒုက္ခရီကိုရောက်ချင်တဲ့ပုဂ္ဂိုလ်တွေအတွက်ဒီစိတ်ဓာတ်ကိုကောင်းအောင်ပြုပြင်ပြောင်းလဲပေးတတ်ဖို့မလိုဘူးလားလိုအပ်နေတယ်နော်အေးဒီမှာဒီလိုမှမဟုတ်ပဲနိဗ္ဗာန်ဆိုတဲ့အကောင်းဆုံးဖြစ်တဲ့သန္တရာခီးရဲ့ဆုံးရဖြစ်တဲ့အနိဒ္ဒနိဗ္ဗာန်ကြီးကိုဒီဘဝမှာပဲရောက်ချင်ပါတယ်ဆိုရင်လေဒီစိတ်ကဒီနိဗ္ဗာန်ကိုရောက်အောင်ဆွဲခေါ်သွားမှာဖြစ်တဲ့အတွက်မိမိတို့ရဲ့စိတ်ဓာတ်ကလေးတွေကိုပြုပြင်ပြောင်းလဲပေးဖို့မလိုဘူးလားလိုအပ်နေတယ်ဒါကြောင့်ဘယ်ပုံဘယ်ပန်းဘယ်နည်းလားအဖြစ်ပြုပြင်ပြောင်းလဲသင့်တယ်ဆိုတဲ့အပိုင်းလေးကိုတော့အကျဉ်းချုပ်ပြီးဘုန်းကြီးနှစ်ရက်ဟောဖို့ရည်ရွယ်ထားပါတယ်နော်ကဲအဲ့ဒီရည်ရွယ်ချက်နဲ့အညီရတုလဗတ္တသုတ်တံတရားဒေသနာတော်ကိုစတင်ပြီးနားကြကြည့်ကြအောင်နော်အနမတေကောယံဘိခဝေသန္တာရောပုဗ္ဗကောဋ္ဌိနပညာယတိဝိဇ္ဇာနိဝရဏနံတတ္တနံတနာတံယောဇနာနံတန္တဝတံတန္တရတံဘိက္ခဝေသန္တာဘိက္ခုရှုလေရှိကြကုန်သောပရိသတ်၄ပါးခြေသာခြေသမီးတို့အယံသန္တာရောဤခန္ဓာအရဏဓာတု၏အစမပြဖြစ်ပေါ်၍နေရာအစဉ်အတန်ဟုခေါ်ဆိုသောသန္တာသည်အနမတကောဉာဏ်ဖြင့်အစဉ်လျောက်၍တော်လည်းမသိအမသိနိုင်သောအစရှိပေ၏ဥပ္ပါကောတိသန္တာဤခြေစုံကိုနပညာယတိမသိအမသိနိုင်ပေဘိက္ခဝေခြေတယံတို့အဝိဇ္ဇာနိဝရဏနာအဝိဇ္ဇာနိဝရဏတရားတိပိဖုံကစီအကုံသော
ตนาตัญโญตนานันตนาติหุโตตัญโญสินโจกะยัปปะหนองพวยเวทะอกงโตตัตตะนันตัตตวะโตอิอวิชชานิวรณานังอวิชชานิวรณาติยะติเปพงกาสีอกงโตตนาตัญโญตนานันตนาติหุโตตัญโญสินโจกะยัปปะหนองพวยเวทะอกงโตตันตวะตันทุพวะมะอีพวะอีพวะมะทุพวะโตติปองเปียงเปียงจิลิเจสะปิตวะยิณิจายะอกงโต มันตราตันตะคูนี้ก็บ่ไหนแล้วเป็นทักขะทักขะจริงๆเจซะปิตวะอยู่นี่ได้อ่ะกงโตตัตตะนันตัตตวะโดยปุพพะก็ที่เสียสงโฆณปัญญายะติไม่ติอะไม่ติไหนเวเตยะห้องนี้เดปุคคลเตยะนานี้เดปุคคลอารมณ์ก็เนาะมีมิโรยะอดีตตันตระคีบะลောက်ชี้แก่บาดะเลลูกญาณเพิ่นแล้วเหมี่ยวจิเมซวยมติอะไม่ติไหนเนี่ยอัสสะสิเด มันตรายะชี้อสงขยิตามติยะมติหน่ายติอัสสะชีตะล่ะสรุปไม่รู้ดีกว่าบาลานะตันตระอัสสะนี่เพียงแม้สรุปเพียงขอจะถ้ารู้ได้ด้วยนิสสาลีบะก็มติได้หลุไม่ติอภุแลน้อมอนาคตันตระคีหะบะลောက်ชี้มั้ยสรุปอติจะไม่เปล่าหน่ายมีชี้ในองค์มาเว้ยบาเพลือดีตระวารีหาดีตันตระคีมาเดี๋ยวเราต้องชี้ม้วนนี่จะอย่าตะเลลุเปลี่ยนสร้างขึ้นอีกได้ไอ้เชิงค่ะ ตระวารีอะตันตมาติสสาลีบะก็ไม่ติยอมพุ่งท่าได้โมหะอวิชชานิวรณาติยะก็เลยไปพุ่งท่าเนี่ยตระวารีอะอวิชชาเนี่ยไปสุท่าได้ดันแจกก็เลยคันเนี่ยตะคันตนาติหุตนตัญโญสินจุกก็เลยยัปปะหนองพั่วบีท่าเปียนเนี่ยเบลออวิชชานิวรณะก็ไปพุ่งท่าได้เลยรู้มิรอบ่งี้ดอปรมัตตะติสสาเนี่ยเบิกก็ย่อมเหมือนซวยยอมจำมีมาปกโกตัตวะลุณะเปมะอัตตะกองเลยเปียงก็วินญิงก็อัตตะกองสระก็ไม่ใช่ ဘာရီတရှိတယ်လို့မင်းတော့ခန္ဓာကိုယ်မှာယုတ်တရားအစုပုံရှိတယ်နန္တရားအစုပုံရှိတယ်ယုတ်ဆိုတဲ့သဘောကလည်းဘုရားရှင်ဆိုလို့တဲ့ယုတ်ကတော့ခွန်ကြီးတို့ကလတ်လို့ခေါ်တဲ့အမုံလေးတွေအနေနဲ့ရှင်းဥစွာဖြစ်တယ်ပဲဆိုကြပါစို့နော်ဒီကလတ်ဆိုတဲ့အမုံလေးတွေကိုတခွဲကြည့်လိုက်မယ်ဆိုရင်တမုံတမုံမှာပထဝီယာဘောတိဇောဝါယောဇတိဖြစ်သဘောတရားလေးတွေရှိခုပုဂ္ဂိုလ်ဆယ်ခုဇတိရှိကြပါတယ
အဲ့လိုမျိုးလောက်ခေါ်ဆိုအပ်တဲ့မုံလေးတွေတဲ့အစာပေါင်းများစွာတင်းငယ်လေးပဲလို့ယူဆရပါတယ်အဲ့လိုအလုံးအလုံးတင်းငယ်လေးတဲ့ဒီယုတ်ကလအမုံလေးတွေဟာဖြစ်ပြီးတဲ့အချက်ချင်းဖြစ်တယ်တစ်စက္ကန့်မျက်စိတမိတ်လေးရတဲ့ပြည့်ခေါ်ဆိုအပ်တဲ့အချိန်ကာလကို အကျင့်ပေါင်းကလေးငါးထောင်ခန့်လောက်ပုံရင်တစ်ပုံခန့်လောက်သာတက်တန်းရှိမယ်အဲ့လိုအလုံးအလုံးလင်းလင်းမြန်မြန်ကြီးဖြစ်ဖြစ်နေတဲ့ရုပ်တဘာဝ၄ဒါရှိတယ်အလားတူပဲပို့ပြီးလင်းလင်းမြန်မြန်ဖြစ်ဖြစ်နေတဲ့နန္ဒဘာဝ၄ဒါရှိအဲ့ဒီရုပ်တဘာဝအစုပုံနန္ဒဘာဝအစုပုံတွေပဲလို့ဟုတ်တိုင်းမှန်စွာတိကြမယ်ဆိုရင်လည်းထိုအသည့်ဒီမှန်တယ်အဲ့ဒီယုတ်တရားဒီနန္ဒရားတွေဟာဆံရဆံ
ကျောင်းတရားနည်းကတော့ဒီယုံနန်းတရားဖြစ်ပြီးပြနေတဲ့အိစ္ဆာတရားတွေပဲဖြစ်ချင်းဖြစ်ချင်းတန်ချက်ဖြစ်အမြဲမပြအနှင်းပါအိစ္ဆာခန္တီရတဲ့ဒုက္ခတရားတွေပဲမပြည့်စုံပဲအကြေခဲ့အခိုင်မာနှစ်တာရအဖြစ်ဒီနေ့အတ္တမဟုတ်တဲ့အနတ္တသဘောတရားတွေပဲလို့ဒီလိုဟုတ်တိုင်းမှန်စွာသိမယ်ဆိုရင်လည်းမှန်တယ်အဲ့ဒီလိုအတိကိုတော့ဝိဇ္ဇာဉာဏ်လို့ခေါ်ပါတယ်အဲ အဲ့ဒီလိုယုတ်တိနန်းလေးလို့မသိပဲအကြောင်းတရားအစုပုံအကြောင်းတရားအစုပုံလို့မသိပဲအနိစ္စတရားအစုအပုံဒုက္ခတရားအစုပုံအနတ္တတရားအစုပုံလို့မသိပဲယောက်ျားမိမပုဂ္ဂိုလ်တရားအနေနဲ့သိမယ်လူနာဗြဟ္မာအနေနဲ့သိမယ်သားလို့သိမယ်သမီးလို့သိမယ်ဇနီးလို့သိမယ်မီးလို့သိမယ်အဲ့ဒီလိုအသိတွေကိုမှားတယ်လို့ခေါ်ပါတယ်အဲ့ဒီအသိမှားဆိုတဲ့ဝိဇ္ဇာတရားကတရားတွေရဲ့ဉာဏ်ပညာမျက်စိကိုကန်းအောင်သူကပြုလု
dagger, a body dagger, a body dagger, me sadly, diluted a big mouth on duga. Yambina, yesi, ga off. Marama dadia, you go holding man's or madi on duga, pay pong tie. Any pay pong tie, always on you run up a pay pong candy at the right man, not touching you, but Diosin joga, no quit other day. Then I do the Diosin joga, you but no quit other. Balo, a dimare, always at your da, board red are. Tamilo Adimare, Oizaja, the me board redare, a pojilo Adimare, Oizaja, a poji board redare, Pajilo Adimare, Oizaja, a poji board redare. Shrilo Adimare, Oizaja, Shri board redare, and we board redare, and that is it. Dilo Dreda who diazin, the Atanadi who the diazin joker, let's have you, but some point.
အဲ့ဒီလိုအဝိဇ္ဇာညရဏအပိဖုံးခံရပြီတော့တဏှာတိဟူသောကြောဖြင့်ရပ်ပနှောင်းဖွဲ့ထားတဲ့ဒီသရဝတိသည်သန္တရာကြီးကိုဘလောက်ရှိပါသလဲလို့နှံ့ကြည့်လိုက်အတိတ်သန္တရာကြီးဟာလည်းညံဖြင့်အစဉ်လျောက်ပြီးကြည့်မယ်ဆိုရင်မဆုံးနိုင်နောက်ထပ်အနာဂတ်သန္တရာကြီးဟာလည်းဒိသလေးပါးကိုဟုတ်တိုင်းမှန်စွာမသိဘူးအဝိဇ္ဇာညရဏကိုတုံ့ကန်နှိမ့်တဲ့တွန်းလှန်နိုင်တဲ့အစွမ်းအမရှိသေးဘ
ကျောင်းနော်ဒါကြောင့်အနမတေကောယံဘိကဝေတန္တရာဘုဗ္ဗကောတိနပညာယတိဝိဇာနိဗ္ဗာဏံတန္တနာတနာတန်ယောဇနာတန္တဝတ္တံတန္တရတံဘိကဝေတန္တရာဘိကိုရှုလင်ရှိကြကုန်သောပရိသတ်၄ပါးခြေသာခြေသမိတို့အယံတန္တရာဤခန္ဓာအရဏတ္တတို့ရဲ့စမပြဖြစ်ပေါ်၍နေရာအစဉ်အတန်ဟုခေါ်ဆိုသောတန္တရာသည် အနမတေကောညံဖြင့်အစဉ်လျောက်၍တော်လည်းမတိယမတိနိုင်သောအစရှိပေ၏အဝိဇ္ဇာနိဗ္ဗာဏံအဝိဇ္ဇာနိဗ္ဗာဏံတရားသည်ပိန်ဖုံးကစီယတိဖြစ်၍တဏ္ဍာယောဇနာနံတဏ္ဍာတိဟုသောတန်ယောဇဉ်ကြောကရပ္ပအနောက်ဘွယ်ထအပ်သည့်ဖြစ်၍မန္တဝတံထိုဘွားမှာဤဘွားမှာထိုဘွားတို့ကြောင်ပြန်ပြန်ကျင်လီကျဆပ်ဖြစ်သွား၍နေကြရကုန်သော တန္တရာတံတခုတိသောဘောနိုင်လည်းပဲထက္ခတက္ခကျင်လီကျဆပ်ဖြစ်သွား၍နေကြရကုန်သောတတ္တနံတတ္တဝါတို့၏ပုဗ္ဗကောတိရှိတန္တရာခီအစွန်တိကနပညာယတိမတိအမတိနိုင်ပေ။ဟောတိသောဘိခဝေတမေယျယမဟာသမုဒ္ဓဩတုတ္တတိဝိတုတ္တတိနဘဝတိ။နတ်ဒွေဝဟံဘိခဝေအဝိဇ္ဇာနိဗ္ဗာဏံတတ္တနံတဏ္ဍာယောဇနာနံတဏ္ဍဝါဒံတန္တရာတံဒုက္ခတံအန္တကိရိယဝဒာမိ။ဘိခဝေခြေတယံတို့ ရန်ရတမေကလေးအကျင့်ခါကာလ၌မဟာသမုဒ္ဓမဟာသမုဒ္ဓရာကြီးသည်ဟုတ်တော်တတိခန်းချောက်ပဲလက်တဝိတုတ္တတိအကျွမ်မဲ့ခန်းချောက်ရွယ်ခန်းချောက်ရွယ်တော်ပဲလက်တနဘဝတိမဖြစ်မရှိပဲလက်တသောတမယောထုကဲ့သို့သောအချင်းကားမျိုးသည်အတ္တိရှိသေးသည်သာလင်သည်အချင်းနော်မဟာသမုဒ္ဓရာကြီးဒီအကုန်လုံးခန်းချောက်သွားမယ်အဲ့ဒီလိုခန်းချောက်မယ်အချင်းအခါဆိုတာတစ်ချိန်မှာရှိပါသေးတယ် ကဘာမပြက်ခင်မှာတော့နေကတစင်းပဲကဘာပြက်တော့မယ်ဆိုလို့ရှိရင်တော့နေနှစ်စင်းထွက်လာပြီအဲ့ဒီနေနှစ်စင်းထွက်လာတဲ့အချိန်ခါမှာမြင့်ငယ်တွေချောင်းငယ်တွေအိုင်းငယ်တွေအလုံးခန်းချောက်သွားပြီတစင်းထွက်ပြီးတော့ဝင်ပြီနဲ့တပြိုင်နက်တည်းနောက်တစင်းကထပ်ပြီးထွက်တယ်ညရဲ့လို့မရှိတော့ဘူးတစင်းဝင်ပြီတစင်းထွက်အဲ့ဒီလိုလှဲ့လှဲ့နေပြီဆိုလို့ရှိရင်တော့မြင့်ငယ်တွေချောင်းငယ်တွေ အင်းငယ်ရီအလုံးခန်းချောက်သွားပြီအဲအဲ့ဒီကနေပြီးတော့၃၀မြအကြွေထွက်လာပြီဆိုရင်တော့မြေကြီးတွေအကုန်လုံးခန်းချောက်သွားတယ်၄၀ပေါ်လာပြီဆိုလို့ရှိရင်တော့အင်ကြီးတွေရှိသမျှမြေပြားခန်းအမြင့်တွေရဲ့မြေပြားခန်းရဲ့ဒေသမှာတည်ရှိနေတဲ့အင်ကြီးတွေမှန်သမျှအကုန်လုံးခန်းချောက်သွားပြီ၅၀နာပေါ်လာပြီဆိုလို့ရှိရင်တော့အိမ်မှာပလင်သမုဒ္ဒရာကြီးတွေခန်းချောက်သွားပြီအဲ့ဒီအချိန်ဆိုတာတစ်ချိန်ရောက်လ
快的精进精进就下呀，喏，大家，为各位当然为各位修炼西家功德，不离大力吧，其他些都没得，样样都没，咖喱阿杰金刚咖喱的嘛，那么多嘛，那么多几滴，我都得滴，阿天都得远看笑回来的，我都得滴，阿娟们阿公看笑远多回来的，那我滴没偏没西回来的。老大们要出开多少金刚跟蓝苗的阿提基的地大连的为各位南大民国修炼西家工作不离大力把其他其他米粥当然战斗们咱们也出开多少金刚跟蓝苗来到了呗为啥你不然呢为啥你不然呢要比北风干系阿公的这南大要是南南这南地湖的南要是就该一半能不约他阿公的但那我等突破嘛，一波哇，一波嘛，突破都是平平平，地里建设比多云里加阳光多。曼德拉等这块地多破，你来呗，他看他看，地里建设比多云里加阳光多。那等等，大家话都一，都看咱，曼德拉我现在都可以，俺这给你养从本下个，哼，俺偏的那对娃娃的米好着，没目的打领的。အဲ့ဒီလိုသမုဒ္ဒရာကြီးတွေအလုံးခန့်ချောက်သွားပြီဆိုတဲ့အချိန်ကြီးတစ်ချိန်ပေါ်လာမယ်အဲ့ဒီလိုအချိန်ခါမျိုးမှာတော့လည်းပဲအဝိဇ္ဇာနိဝရဏတရားပိတ်ဖို့ကာစီထားခံနေရတဲ့တဏှာတိဟုသောတာယောဇဉ်အကျိုးကရစ်ပတ်နှောင်ပွက်ထားတဲ့တဘွားပြီးတဘွားတကိုယ်တိသောဘွားကနေဟိုဘွားဟိုဘွားကနေဒီဘွားထက်ကတက်ကကျင်းကျင်းဆက်ပြေးသွားနေကြရတဲ့
The goodies of what my letter got a genie just a bit when he died at Ditari, another was here, took a gongan domelo, Napia Veroma Mohobu. What did I make with the Maya Yanti Niru Babadara that the Jedi we not that enough already? Not do a ham because we are new and Ananda than Antananda Yosana Nanda Wadan Dandra Dandogada and Agiri Awadami. Because we Dandra because you lay Sijagon of Rita Leva Jeda Jedamido. Yan Yadamigali again, Jinga Gala at night. We need to Babadara Zami more dumb in the Jetty Long Joy with the Villada. We know that the Job Joy with the Villada, not for a team of Timashi Villada. Not the mayor together, the Jinga Gala, you're the hot DC, the Italian. Nigga. Nothing on the video, not some chosen to love you. Chosen to love you, so look in the Javala, the Golung, a Kori Pungaji. Connecting letter got a gun loggy, long like that jingle my mimo down. Maja alone said Java like the cool a gun long john doggy. A little long john at Chinka Muse at the Chinchi Ome. No? See the back of the left. Pick away Chita Yando. With the new Ranana, with the Huda New Rana Diadi, Bifonga Si Adi Pivet. The Nana Yosanana, the Nadi Huda Dios in Joga, you buy Tom Puerta Adi Pivet. And now what then? Toboa ma iboa iboa ma toboa do de pyang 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 chi li cha sa pye twa ywe ni da ya agon do mandara dan de khu li do bwa nai le be thaka thaka chi li cha sa pye twa ywe ni da ya agon do tadanan tadawa do yi dukkha ta tandara wa siya dukkha yi anda kiriya a song pai cha ko hanga pya ti na dwe wa wada mi ho ro ma mu di da len di a li lo ka ba mi long mi a long pya cha twa bi tho chin ka myo ma do le be Pravadi at Nandra was in a dukaji, gong song dwali melu, Navya Mahabhu, Nandra ki, so on melu nang day and chick, he said, Jaya om, no? I look, he said like that, Chinkali, Mamiro, Pago, Lujan, the lay, Tomo, Kiva, Sonya, the la. Now that Nandra ki, the Kushini, and let a gong that as a Nakushi, and a gong go back, Lushi, the la. Magong go back, Lushi, the la, teaching her, Mimido. Soon, Chad, Chad, yeah, you are me, Chinkam, you pipper. Lubuaha. Lands on the cook paper. A bed on Raki go a little lin at Walu Yar. Now you are to go a little lin at Walu Yar, eh? Neighbor go at Bajin at Logibar, so you learn at Walu Yar naked. Nay, I can at Lands on the cook paper. Mimi wrote that you chair depot, Lure. Then you have been a Jordan Pisim who she depot, Lua Bar. Jordan Pisim machine, I'm your Donnie that land and then he will buy a metaphor or she, no? That's your mess of Jagger, Jordan Pisim. Yin Zilu di Edwet Pase Hole. They are Tabi Bekoe, Bagadula, Bada, Dale Kile, Watamewa, Uba, Nibado. Bekoe, Chidayando. They are Tabi Pitipi, and Nakan Poya, Loga, Uba Madiga. Gadula, Bado, Tokin Pushing with Tado. Bakwego, Dale, Yamiando, Kile, Wangong Night, Dolaga, Tami, Watai Night, Dolaga, Uba, Nibado, Pushing with the other Kilea E. Quitago, no? Who in toilet, the in toilet, who in billet, the in billet, a little bit at the quitter gongo, quit banshing yagan, if you don't. Who in the a whole dealer, Malaysia on Balogle. Leve my dog look, also at it. A yaw to the Google, sweaty tire. Don't so long, drown not, she gongs in bed, dodo the chombo. Dodo the chombo, clagan, if you don't cheat, if you don't need dodo go, queer, leve my cheat happy late. Queer, do long and day long, and near my man she tell it. I don't see that like Miss Lucian. D. Quit, D. Rekama, D. Doga, D. Quit, she lend a bit. She did do go, yay, did it, and D. Quit hope you did think Mabiro. I don't know Mabina also that you are genet. Quit by some yaga, leve my doggy to go sweep it, Halle. No? I didn't doggy to go sweat at it, quit. D. Quit would allow dogs for you, that Magina did it, and do it, no tap, by singing on it, Jordan and Tappy, later three beetle. A madame yam yam can get needed dango to kuma, the fish at Chitavi. Chitale at the Dipu Bakile. Dog is it is a bit of me wakila, what tamawa uba, is it is a bit of me wakila, what tamawa uba, deity. Nibidin is a bit of me wakila, what tamawa uba, nibidin, nibidin is a bit of me wakila, what tamawa uba, nibidin. But who could be a big is a day again with Bamuli Donya? The Mewa Kilawa Tamawa Tonga go to Lagong to Tango to Laga Uba Gisadi Kayu Dwabe E. Say be dead any again with Yamuli Yanya.
တမေဝခိလဝါထုံငုတ်ကိုတော်လကောင်းတမေဝထမဝါထိုတိုင်ကိုတော်လကောင်းဥပါတိတတိကရွေရပ်ပေ၏စေပင်နိတိတတိအကရွေထိုင်မူလီထိုင်ညာအံတမေဝခိလဝါထုံငုတ်ကိုတော်လကောင်းတမေဝထမဝါထိုတိုင်ကိုတော်လကောင်းဥပါနိတိတတိကရွေထိုင်ပေ၏စေပင်နိပိစတိအကရွေအိမ်မူလီအိညာအံတမေဝခိလဝါထုံငုတ်ကိုတော်ငုတ်ကိုတော်လကောင်းတမေဝထမဝါထိုတိုင်ကိုတော်လကောင်းဥပါနေပေသတိကရွေအိပ်ပေဤလည်းဘေးမှာလည်းတောင်ကြီးဆွဲထားတယ်မြဲမြံခိုင်ခန့်နေတဲ့ငုတ်တခုသို့မဟုတ်တိုင်းတိုင်းမှာဒီကွဲကိုခိုင်ခန့်တဲ့ကျိုးတစ်ချောင်းနဲ့ခြိထားတယ်အဲဒီလိုခြိထားလိုက်တဲ့အချိန်ခါမှာဒီကွဲဟာအကရွေသွားရင်ဘယ်လိုသွားမလဲဒီတိုင်းဒီငုံနှံ့မှာပဲကပ်ပြီးသွားရအကရွေရက်မယ်ဆိုလို့ရှိရင်လည်းဒီတိုင်းနဲ့ဒီငုံနှံ့မှာပဲကပ်ပြီးရမယ်ထိုင်မယ်ဆိုလို့ရှိရင်လည်းဒီတိုင်းနဲ့ဒီငုံနှံ့မှာပဲကပ်ပြီးတော့ထိုင်မယ်အိမ်မယ်ဆိုလို့ရှိရင်လည်းဒီတိုင်နဲ့ဒီကုန်းနဲ့မှပဲကပ်ပြီးတော့အိမ်မယ်တခြားသွားလို့ရလားမရဘူးဘာဖြစ်လို့လဲလေဘေးမှာလည်းသူကတောက်ကြီးဆွဲထားတယ်မြဲမြံခိုင်ခန့်တဲ့ကျိုးတစ်ချောင်းနဲ့မြဲမြံခိုင်ခန့်နေတဲ့တိုင်တိုင်တော့မဟုတ်ငုတ်တစ်ခုမှတော့လည်းတတိချာချာတက်လာတာချီထားတယ်ဒါကဥပမာစကားရက်လေးပဲအဲ့ဒီဥပမာလေးဟောပြီးတော့မြတ်စွာဘုရားကဒီနေ့တရားဟောနေတဲ့ပုဂ္ဂိုလ်အဝင်ပါပေါ့နော်တရားနာပရိသတ်အပေါင်းတော်ကောင်းတို့ပဲလှည့်ပြီးတော့မြတ်စွာဘုရားကဥပမေးရလေးအနေနဲ့ဆက်ပြီးဟောပြန်တယ်ဘယ်လိုဟောလဲဧဝမေဝခောပိကဝေအတုတဝါဖုတ္တဇဏရူပံဣဒံမမဧတောဟမတ္တမိဧတောမိအတ္တတိသမနုပတ္တိဝေနံတိညာသင်္ခါရေဝိညာဏဣဒံမမဧတောဟမတ္တမိဧတောမိအတ္တတိသမနုပတ္တိပိကဝေစေတယံတောဧဝမေဝခောဤဥပမာအတုတာလျင်အတုတဝါအာဂမတုဒ္ဓအဓိကမတုဒ္ဓဟုခေါ်ဆိုသောအကြာမြင့်ဘုဒ္ဓမရှိသောပုတ္တဇဏောပညာမျက်စိကံရွယ်နေသောပုတ္တဇင်ကမိုက်သာတိရူပံယုတ်တရားကိုဧတံဤယုတ်တရားတိကမမငါဤယုတ်တရားတိဧသောဤယုတ်တရားတိကအဟမတမိငါတိဧသောဤယုတ်တရားတိကမေငါဤအတ္တတိအတ္တတိဟု၍တမနောပတ္တိဆွေလန်းထင်မြင်ရှုစဉ်ဉျင်၍နေပေ၏ယုတ်တေကိုပရမတ္ထတဘာဝဆိုင်အောင်ဟုတ်တတ်မှစွာမသိဘူးအဲ့ဒီလိုမသိတာကနှမျိုးသင်သိတဲ့အနေနဲ့လည်းမသိဘူးမသိဘူးရှင်းသည့်အနေနဲ့လည်းမသိဘူး။သင်သိနေသိတယ်ဆိုတာကတော့အာဂမတုဒ္ဒလို့ခေါ်ပါတယ်။ရှင်းသည့်အနေနဲ့သိတယ်ဆိုတာကတော့ဒီယုတ်28ပါးလို့ခေါ်ဆိုအပ်တဲ့ယုတ်တရားတွေယုတ်ကလကလေးတွေကိုမြင်ရမယ်။ယုတ်ကလတခုတခုမှာဗဒဝိယဘောတိဇောဝါယဇတ်တွေဖြင့်သဘောတရားလေးတွေရှိခုကိုယ်ကိုယ်ဇတ်တွေဖြင့်ခွဲခြားသိပြပြီးသိနိုင်ရမယ်။အဲဒီလိုလေယုတ်တွေကိုပရမတ်ဆိုင်အောင်မသိဘူး။သင်သိရှင်းသည့်ဒီအသည့်နှမျိုးဖြင့်ဟုတ်တိုင်းမှန်စွာမသိတဲ့ဒီပညာမျက်စိကန့်နေတဲ့ပုထုဇဉ်ငမိုက်သားသည်ယုတ်တရားကိုသူကဘယ်လိုယူဆတယ်လဲဣဒံမမငါရဲ့ယုတ်တရားပဲဧသောဟမတ္တမိငါပဲဧသောမိအတ္တငါရဲ့အတ္တပဲလို့ဒီလိုပဲသူကဆွေးနွမ်းခြင်းဖြင့်ရှုဆင်ခြင်းနေတယ်နော်ဝေဒနာဝေဒနာတရားကိုသင်ညာသင်ညာတရားကိုသင်္ခါရေသင်္ခါရစိတ္တေသင်္ခါရတရားစုတို့ကိုဝိညာဏအတိစေဝိညာဉ်ကိုဧတံဤအတိစေဝိညာဉ်နိကဧတံဤဝေဒနာသင်ညာသင်္ခါရဝိညာဉ်နိကမမငါရဲ့ဝေဒနာသင်ညာသင်္ခါရဝိညာဉ်နိဧသောဤဝရဏသင်္ကြာသင်္ခါရဝိညာဉ်ဤကအဟမတမိငါတိဧသောဤဝရဏသင်္ကြာသင်္ခါရဝိညာဉ်ဤကမိငါဤအတ္တတိအတ္တတိဟုရသမန္တုပတ္တိဆွေလန်းခြင်းဖြင့်ရှုစဉ်ကြီးဝေနေပေ၏ဝိညာဉ်သင်္ကြာသင်္ခါရဝိညာဉ်ခေါ်တဲ့နံခန္ဓာ၄ပါးကိုလည်းငါပဲငါဟာပဲငါရဲ့အတ္တပဲလို့ဒီလိုပဲဆွေလန်းခြင်းဖြင့်ရှုစဉ်ခြင်းပြီးတော့နေတယ်နော်ဘုန်းကြီးတို့ခန္ဓာကိုယ်ကိုတက်ခွဲလိုက်တဲ့အခါကိုပရမတ္ထဉာဏ်ပညာမျက်စိနဲ့တက်ခွဲကြည့်လိုက်ရင်ယုတ်တရားတစုနံတရားတစုရှိပါတယ်အဲ့ဒီနန္တရားတွေကိုမြတ်စွာဘုရားကဝေဒနာတဘုံ၊သင်ညာတဘုံ၊သင်္ခါရတဘုံ၊ဝိညာဉ်တဘုံ၄ဘုံပုံပြီးတော့ဝိပဿနာရှုခွက်ကိုဟောထားတယ်။ဒါကိုခန္ဓာ၅ပါးနည်းလို့ခေါ်ပါတယ်။အဲ့ဒီခန္ဓာ၅ပါးကိုခန္ဓာ၅ပါးတွေဟာဖြစ်ပြီးတဲ့ချက်ချင်းဖြစ်တယ်။ဒါကငါပဲ၊ဒါကငါဟာပဲ၊ဒါကငါရဲ့အတ္တပဲလို့ဒီလိုပြောပြလောက်သည့်အချိန်အခါလေးတောင်နည်းနည်းလေးမှမရှိဘူး။ဖြစ်ပြီးတဲ့ချက်ချင်းဖြစ်တယ်။ဒါကပရမတ္ထဓမ္မသဘာဝပဲ။ဒါဖြစ်လို့ဒီလိုဖြစ်ပြီးတဲ့ချက်ချင်းပြရတယ်လေလို့မေးတော့ဒီခန္ဓာငါးပါးယုတ်တရားနံတရားတွေကိုဖြစ်ပေါ်စေတတ်တဲ့အကြောင်းတရားတွေကိုယ်တိုင်ကလည်းအနိစ္စဒုက္ခအနတ္တဖြစ်နေတယ်။အနိစ္စဒုက္ခအနတ္တဖြစ်နေတဲ့အကြောင်းတရားတွေကြောင့်ဖြစ်ပေါ်လာရတဲ့ဒီခန္ဓာငါးပါးယုတ်တရားနံတရားတွေဟာလည်းဘယ်လိုလုပ်ပြီးတော့မှအနိစ္စဒုက္ခအတ္တမဖြစ်နိုင်ဘူး။အနိစ္စဒုက္ခအနတ္တပဲဖြစ်နေရတယ်။ဒါကသဘာဝပဲနော်။အဲ့ဒီသဘာဝကိုဟုတ်တိုင်းမှန်စွာမသိတဲ့အတွက်မသိတဲ့ပုဂ္ဂိုလ်တွေကဒီယုတ်ဝေဒနာတင်ညာသင်္ခါရဝိညာဉ်ခေါ်တဲ့ခန္ဓာငါးပါးယုတ်တရားနံတရားတွေကိုငါဟာပဲငါပဲငါရဲ့အတ္တပဲလို့ဒီလိုဆွလန်းခြင်းဖြင့်ရှုဆင်ခြင်းပြီးတော့နေတယ်။အဲဒီလိုဆွလန်းခြင်းဖြင့်ရှုဆင်ခြင်းနေတဲ့အပိုင်းမှာငါရဲ့အတ္တပဲလို့ဆွလန်းခြင်းဖြင့်ရှုဆင်ခြင်းတာကတော့ဒိဋ္ဌိပဲ
ငါဟာလို့ဆွေးနှံခြင်းမြှုပ်ခြင်းနေတာကတော့တဏ။ငါပဲလို့ဆွေးနှံခြင်းမြှုပ်ခြင်းနေတာကတော့မာနတဏမာနဒိဋ္ဌိနော်။အဲ့ဒီဒိဋ္ဌိကလည်းပင်ခွေးရဲ့လည်းပင်မှာဆွဲထားတဲ့တောက်ကြီးနဲ့တူးတယ်နော်။ငါဟာငါဟာလို့ဆွေးနှံနေတဲ့ဒီတဏ္ဍာဇောကတော့ဘယ်နှကခွေးကိုလည်းပင်မှာခိုင်းအောင်ခြိထားတဲ့တိုင်ကုန်းနဲ့ပို့ပြီးတော့ကပ်ပြီးတော့ခြိထားတဲ့ကျိုးနဲ့တူးတယ်နော်။ အဲ့ဒါအဝိဇ္ဇာဆိုတဲ့နိဗ္ဗာန်တရားဘိန်ဖုံးထားတဲ့သဘာဝရဲ့တဏ္ဍာမှာလေဘေးမှာဒိဋ္ဌိဆိုတဲ့တောက်ကြီးဆွဲပြီးတော့တဏ္ဍာဆိုတဲ့တန်ရုပ်ရှင်ကျုပ်ဖြင့်တိုင်းတိုင်းမှာမျက်မြန်ခိုင်ခန့်နေတဲ့တိုင်းတိုင်းမှာခြိထားတယ်အဲ့ဒီတိုင်းကဘာနဲ့တူလဲလို့မြေတော့ခန္ဓာ၅ပါးပဲနော်မိမိရဲ့ခန္ဓာ၅ပါးလည်းဖြစ်တယ်သူတစ်ပါးရဲ့ခန္ဓာ၅ပါးလည်းဖြစ်
အနာတိဟုသောတယောဇဉ်ကြောဖြင့်ခန္ဓာ၅ပါးဆိုတဲ့ရှိတိုင်းမှာအချိခံရတဲ့ဒီတဝါရီဟာဘယ်လိုဖြစ်လာသလဲ။သောကိစ္စလီစေပြီးအိမေပင်စုပါဒနဲ့ခန္ဓာဥပါကိစ္စတိ။တေတလီစေပြီးအိမေပင်စုပါဒနဲ့ခန္ဓာဥပါတေတတိ။နိသိတတိစေပြီးအိမေပင်စုပါဒနဲ့ခန္ဓာဥပါနိသိတတိ။သောထိုတတဝါသည်စေပြီးကိစ္စလီအကရွေသောမူလီသွားညာအား။ ဣမေပိစုပါဒနေခန္တေဣဥပါဒနေခန္ဓာ၅ပါးယုတ်တရားနန္တရာတို့ကိုဥပါကိစ္စတိကံ၍သွားဖြစ်၏။ဣမေပိစုပါဒနေခန္တေဣဥပါဒနေခန္ဓာ၅ပါးယုတ်တရားနန္တရာတို့ကိုဥပါတိတ္တတိကံ၍ရပ်ဖြစ်၏။ဣမေနိသိတ္တိအကရွေးထိုင်မူလီထိုင်ညာအား။ဣမေပိစုပါဒနေခန္တေဣဥပါဒနေခန္ဓာ၅ပါးယုတ်တရားနန္တရာတို့ကိုဥပနိသိတ္တိကံ၍ထိုင်မေ၏။ ဒီပင်နိဗ္ဗာန်တိအကြွေအိမ်မုန်ဤအညာဟာဣမေပင်စုပါဒနေခန္ဓာဣဥပါဒနေခန္ဓာ၅ပါးယုတ်တရားနန္တရာတို့ကိုဥပနိဗ္ဗာန်တိကံ၍အိပ်ပေ၏။ဒီနေ့တရားနာနေတဲ့ပရိသတ်တွေတရားနာပြီးရင်ဖယ်သွားကြမယ်။ဟမ်အဲ့ဒါပဲဖယ်မှာသွားအိမ်မယ်ဟမ်ခန္ဓာ၅ပါးနဲ့မှာပဲသွားပြီးအိပ်ကြမယ်တဲ့ဟုတ်တယ်လားမဟုတ်ဘူးလားဟုတ်နေတယ်မိမိခန္ဓာ၅ပါးလည်းဖြစ်ခြင်းဖြစ်မယ်ကရ
可能我们的面面面面看看看看的其他的其他的还别叫还别有多人来别断了你可能我们能不能隔壁的断了也人来你可能我们能不能隔壁的也没才人来你可能我们能不能隔壁才没哎来你可能我们能不能隔壁的哎你没哎你了哎你跟人把听了你拿着我现在都可以买了你把我们了买了你们拿着给他写我们了多我们了写你了那马德拉基写进来之后呢，你可能阿巴那方面改变了，多阿婆、尼阿婆、蔡母、阿婆、罗的。马德拉基没写进马布的比罗多个，从大钱马的，所以到巴罗姆来。你可能阿巴那方没样皮肤，你可能阿巴那方改变没多皮肤，可能阿巴那方改变没样皮肤，可能阿巴那方改变了没蔡皮肤，可能阿巴那方改变没皮肤罗的，喏。你都留给人家了他可能我那么干比了没要了没要没多了没多进步要了没要进步谈了没谈进步一了没进步不是了把了我们来龙安滚了一个面所谓那那里你当就他了他的妈的要被可为被可能他干脆当被稍微给他吧你个人当被当被当被当当给了他那边那到底那么黑那里被可为当他被可修炼西家工作被他里把其他吃的米都咱们都叫一样一旦在那种家中来都没电池大手的电池的密度的一旦在这应该都也是的一个人的那年大家心里说的请看看那就不漏他给那他看叫都得那都得叫毛病那么好叫当给雷天地你暖于你一样被一呼吁一地一文一度是人我被看了没家看了没没家的感谢的秘密都也是个别找我给他们千年的千年代给你我说也是他那年那段时间做到清高高了都不漏他刚叫你弄你也得多大叫你弄你也得摩哈叫你弄你也得第一路秘密都也是个没家看了千年被他们把讲了谁家当地的大悲可为当当当地的当地谁家我让那大大回到当地谁可为当大不可出来谁家共同对白里把其他其他米的
Thì đa đồng lý đa sức đa nhìn năng chiến chào tất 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 vào đồ thị đồng lý đa tinh chiến năng chào giả cố ý. Thì đa hồ đa năng sức chú sinh tăng sinh chiến chào tất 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 vào đồ thị vi tạo sản trị sinh chào giả cố ý. Nói cho đi lô mì rồi sẽ có khả năng sinh nhìn bây giờ mà lấy nhạc sở phía ta ảnh chóng chạy thật. Sức đa đề nhìn năng kể yên, thả vào đề nhìn năng chạy. Sức đa đề chú sinh tăng sinh chạy yên, thả vào đề chú sinh tăng sinh lấy. Hồ gọi điều gọi, ông mẹ đang hồ cao xa là đi, hồ ta xin yên thả đi. Ông mẹ đang phí lê biến xin thả đi. Thả vì lê bà lọc bà tăng sinh đi bì mẹ lộ. Đi gọi gọi yên, ạch viên tăng đàm hà sức đa đi gọi, ra gà chọc nhìn hà ní mẹ. Roda chọc nhìn hà ní mẹ. Mô hà chọc nhìn hà ní mẹ xin yên, đi bà gọi gọi, chú xin tăng sinh đi để bà gọi lộ bà gọi mô hô. Hồ gọi điều đi, xuyên lộ bà rô xa đi phim. Nhi dư đi linh chân, nhi dư lê nhi Tại vì là đi bố gửi tăng đàm mà, ở đuôi ít giật tăng đàm mà ra gà chọc nhìn hoàng hù lệ mà chì vù. Đó đà chọc nhìn hoàng hù lệ mà chì vù. Mô hà chọc nhìn hoàng hù lệ mà chì vù thử lô chân. Đi bố gửi hà tích đà đi chú sinh tăng sinh nè bì xuyên. Đi tàu hà gò phía xuyên gặp tăng sinh nè tàu hà lộ đi lô khót. Thế chọc, tích đà nhìn hoàng yên tàu hà rin nhìn hoàng chả đế. Tích đà đi chú sinh tăng sinh gây yên tàu hà rin chú sinh tòa chả đế. Tích đà đi nhìn hoàng gây yên tàu hà rin nhìn hoàng đi rê ở đuôi. Sự thật thì chú sinh tăng sinh là thật vậy, chú sinh tăng sinh toàn hình này, ở đây cho mình rồi sẽ có. Mình rồi mà giá khả năng sinh nhận bí bá, phải lưu sinh nhận lấy. Ngã rồi sẽ đi ra gà chọc nhìn hoàn đi ở đây, đó gà chọc nhìn hoàn đi ở đây, mô hà chọc nhìn hoàn đi ở đây, đi lưu mà giá khả năng sinh nhận bí bá, số bí nhận số phía đầy trong thật, nó. Phải lưu đi ăn hợp lý thật đi, sinh nhận định là mà sinh nhận định vụ đó, sinh nhận định, khá chọc lấy. Ra gà chọc sự thật thì gà nhìn hoàn bí số yên. Thế ta chọn sức đặt đi lên nhìn hoàn đi bì xuân yên. Mô hà chọn sức đặt đi lên nhìn hoàn đi bì xuân yên. Thu ra gà đó là mô hà đi chọn sức đặt đi nhìn hoàn đi đồng bó đặc cục dung nè tí toa lụ ở sông tắc hình ảnh xuân yên. Thu bố gửi là gà gà đi đi con nhận tức đi bê lù mạng mê yào khu. Bê lì bông tù bông bông gò chinh đi y gàn yông mê lụ nha xua phía khó thật. Nó? Ta tà mê xê tà mê yê khá lăng kari yạ. Ta tà mê xê tà mê yê kà lăng kà rì yà thà nà mê tà vui sà tì yà tùy nà kà tì nà yà tì nà kà tì nà yà nì rì yà và tì rì sà nà yà nì và. Ta tà mê tà mê yê thù kà tù tà nì tà tà yà mù kì yì bà nà vò yù tì nì tì thù kì ngà mù nà. Sì kà lăng kà rì yà kà yù mì tì tò nhà à. Yì hùn tà tì yì tò tì tò kà tì sì tò. Nì rì yà và ngì yà mù lì phì tò tì rì sà nà yà nì và tì rì sà mù lì phì tò. Vì nà kà tì nà nà mù tò kà tì tò tùy. Nhà in nhà rằng gần đây anh em mama mặt đã bà bà đọc gần đi đâu vì xe yala yào lia y. Đi đàn thân nan thương yên đi ra hù khó xoa đàn hèm yêu đọc gần đi đâu đuôi. Tim yêu mưu đọc gần đi đâu lia yà gin hù khó xoa đã yêu dòng yam yêu đi với gần đi thân gia yêu gần đi a manda đi a đi đa bì yà đọc đàn mama nhà sofia khó thật. No? Let's see them and gomma ô tô a dư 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 Thu thờ vã phụ nguyên này đầy sẵn nằm nhu tùm nhu nhu tùm bà tùm yếu xì mẹ sửa đi ạch chông tìa thì thiên sát ế gắn tì xì nì bà rè lùi đi lô phía khó thả. Thầy gái đi đúng mây đi bè lê bọn lô chì tìa mẹ sì bù là lô mây bè lô phía mẹ lè. Lô mẹ sì bù lô phía chạm. Lô mẹ sì bù sửa lô chìa tìa phá gà đi ra gà tòa tà mô hà sửa đi ạch nhìn dì mì mì lô yè. Bàn tà mà chú sinh tà sinh tòa ọn chú tà ạch Sinh đàn đi gồm dụ viên trong lời bí bố, lô nì rè, nó. Thá chọc nhá sơ phía ưu bù mà lì nè sơ phí phó rè. Thế chá hò bí khó vi sơ rà nà nà mạ sơ chá đi. Bí khó vi chê tà yàn đô. Tô mê bó tên chê tà đô tê tên chê tà mì đô đi. Sơ rà nà nà mạ sơ chá sơ rà nà âm yà đê sàn chê đê bà chì gà chạ tà khu gô. Bó tên chê tà đô tê tên chê tà mì đô đi đê thà mì mù chạ bà gô yì lò. Sì yà chê. Yên chế hụt đặc khu bộ, hình lưu vả rạ sô chạp vả dụng, nó. Yên bình mạng vả rạ đặc khu mà, bình mạng vả rạ đi gặp, cố dạy chóng mưu lọ ở thị xí đề lộ, tất cả gà gà rộng phó bạc thả vả rạ. Thế bình mạng vả rạ đi, yếu xa ảnh đầy, anh luôn sẵn chế đầy, bà chí gà chạc lì đi, yên thả. Anh đi bà chí gà chạc lì đi, gò tế xong bí rộ trô gà, vả rạ chẳng bí vi khó rạ trô yà, đi á đùm Đi bà chí gà chạc lì đi, đi gà yu chạc gà rộ, đi lô gàu mô gù tô gò bưu gà yên, đi lô gàu nè ạ chô gò yà rè. Đi lô mà gàu mù rè bưu gà mè sà lô xì nè, mà gàu nè ạ chô rè yà rè sô bì rò. Ê đi lô, ạ chô nè ạ chô gò sà sà bì phô bìa thà rè bà chí gà chạc lì đi phê bà rè. Dà mà nà bà tàn đà khó rè, dà mà nà và dà gò lạy bì rò, chàng bưu nè đè tìa hò sà rè ạ tông bưu rè bà chí gà chạc
အဲ့ဒီမြင့်ကန်းတဲ့ကလေးတွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်တော့ဒုက္ခဒုက္ခအလျောကအလွန်ဆန်းကျင်အဲ့ဒီလိုဆန်းကျင်နေတဲ့ဒီမြင့်ကန်းတဲ့ကလေးတွေကိုသင်္ချေသားတို့သင်္ချေသမီးတို့မြင်ဘူးကြပါသလားဆိုပြီးတော့မြတ်စွာဘုရားကမေးတယ်မေးလိုက်တဲ့အချိန်ကမှလည်းတရားနာပရိသတ်ဖြစ်တဲ့ရဟန်းတော်အပေါင်းတော်ကောင်းတို့ကပါပြန်လျောက်ထားလေအေဝံပန္တိတပည့်တော်မြင်ဘူးကြပါသည်ဗျာဆိုပြီးတော့ပြန်ပြီးတော့လျောက်ထားတယ်အဲ့ဒီအချိန်ကမှမြတ်စွာဘုရားကဘာကျက်ဟောလဲတံပိကောဘိကဝေသရဏနာမသရဏနာမစိတ်တံစိတ်တိနေဝစိတ်တိတံဘိကဝေခြေတယံတို့တံပိကောသရဏနာမစိတ်တံသောသရဏအမိရှိတဲ့ပကြီးဆန်းကျဲတဲ့ပကြီးကကြကိုလည်းပဲစိတ်တိနေဝစိတ်ဖြင့်တန်လင်းစိတ်တိတံကြံတိစိတ်ကုရရေဆက်ထားအပေ၏အဲ့ဒီပကြီးကကြကလေးကိုရေးတာဘယ်လိုလုပ်ရေးတယ်လဲဒီနေရာမှာသစ်ပင်လေးတွေတောအုပ်ကလေးတွေရှိမယ်ဒီနေရာကျတော့အမျိုးသားပုံဒီနေရာမှာတော့အမျိုးသမီးပုံစသည်ဖြင့်ပေါ့လေဒီလိုရှိဥစ္စာကြံတိစိတ်ကုကကျန်စီစိတ်ကူးပြီးတော့အခါကြတော့မှဒီစိတ်ကလေးနဲ့ကျန်စီစိတ်ကူးထားတဲ့အတိုင်းပကြီးရုပ်ကိုရုပ်လုံးပေါ်လာအောင်ပကြီးဆရာကရေးဆွဲရတယ်။အဲဒီလိုရေးဆွဲလိုက်တဲ့အချိန်ခါကြတော့ဒီပကြီးကကြကလေးဟာစိတ်ကူးထားတဲ့အတိုင်းဆန်းဆန်းကြဲကြဲလေးပေါ်လာတယ်နော်။ဒေနာဘိခောဘိကဝေစရဏိနာစိတ်တေနာစိတ်တေညေဝစိတ်တရံဘိခဝေခြေတယံတို့ဒေနာဘိခောစရဏိနာစိတ်တေနာထိုဆန်းကြဲတဲ့ပကြီးစရဏအမိရတဲ့ပကြီးကကြအထက်လည်းပဲစိတ်ဉာဏ်ရောအကြောင်းဖြစ်တဲ့စိတ်တရားကတည်းကစိတ်တရံတလုံးရွေ့ဆန်းကျင်လာပေ၏ဒီဆန်းကျင်နေတဲ့ပကြီးကကြကလေးကိုဖြစ်ပေါ်အောင်ကြံစီစိတ်ကုနေတဲ့စိတ်ကလေးတစ်ခုရှိတယ်အဲ့ဒီကြံစီစိတ်ကုနေတဲ့စိတ်ဟာပကြီးကချက်တဲ့ကိုပို့ပြီးတော့ဆန်းကျင်တယ်ဘာဖြစ်လို့လဲနည်းနည်းလေးဒီကကြီးတွေပကြီးကချက်တစ်ခုပဲစိတ်ချရေးဆွဲကြည့်ပါနော်ဒီထဲမှာတလောကလုံးကိုလင်းထင်နေတဲ့ဗရမယရဏကြီးတကုငါရေးမယ်လို့ကြံစီစိတ်ကုပြီးရေးကြည့်တလောကလုံးကိုလင်းထင်နေတဲ့ဗရမယကြီးပေါ်လာနိုင်သလားမပေါ်နိုင်နော်ဒီလိုဆိုရင်ပကြီးကကြကိုရေးဆွဲနေတဲ့အကြောင်းဖြစ်တဲ့စိတ်နဲ့ပကြီးကကြဗုဒ္ဓရင်ကပို့ပြီးဆန်းကျင်တယ်လို့မင်းရင်စိတ်ကပို့ပြီးတော့ဆန်းကျင်အပကြီးကကြတကုစိတ်ကပို့ပြီးတော့ဆန်းကျင်တယ်ပကြီးကကြဟာစိတ်လောက်အကြောင်းရင်းဖြစ်တဲ့စိတ်လောက်မဆန်းကျင်ဘူးတဲ့နော်အဲ့တော့အကြောင်းရင်းဖြစ်တဲ့စိတ်ကတန်လင်းပုံဆန်းကျင်နေတဲ့အတွက်မြတ်စွာဘုရားကပါတိုက်တွန်းလဲသတ္တမတိယပိသဝေအပိခဏံတဇံစိတံပိသဝခိတဗံဓိကာရတမိတံစိတံသကိလိဋ္ဌာရကိဏဒောတိနာမောဟိနာတိပိခဝေစိတယံတို့တတ္တမတို့ကြောင့်ဤဟာဤသာသနာတော်များအတွင်း၌တုံမဲတင်ရှင်းသားတို့သည်တင်ရှင်းသမီးတို့သည်တကံစိတံမိမိတို့ဤစိတ်ကိုဤတံစိတံဤငါတို့ရဲ့စိတ်သည်ဣဂရတံနိဉ္ဇသန္တရာရှင်မြတ်သောအထင်ကားကလပလုံးရာဂိနာရာဂကြောင့်ဒေါသိနာဒေါသကြောင့်မောဟိနာမောဟကြောင့်တံခိလိဋ္ဌံတိညဉ္ဇောယေနိယဘေဟိဟု၍တံခိလိဋ္ဌံတိညဉ္ဇောယေနိယဘေဟိဟု၍အဘိခဏံမကြခဏအမျက်မပြပိစ္ဆဝခိတပံဆင်ញံသိဆင်ញံတတ်ပေ၏အရင်ဆန်းကျင်နေတဲ့သရဏအမိရတဲ့မကြီးကကြတဲ့စိတ်ကပို့ပြီးတော့ပကြီးကကြကိုရေးဆွဲနေတဲ့အကြောင်းရင်းဖြစ်တဲ့စိတ်ကပို့ပြီးတော့ဆန်းကျင်တဲ့အတွက်ကြောင့်တင်ချင်းသားတို့တင်ချင်းသမီးတို့မကြခဏမိမိတို့ရဲ့စိတ်ကိုဆင်းခြင်းပေးပါ။ဘာကြောင့်လဲ။ငါတို့ရဲ့စိတ်ဒီဘာကကြောင့်ညှဉ်းနှွမ်းနေရတယ်။ဒေါသကြောင့်ညှဉ်းနှွမ်းနေရတယ်။မောဟကြောင့်ညှဉ်းနှွမ်းနေရတယ်ဆိုပြီးဒီလိုမကြခဏမိမိတို့ရဲ့စိတ်ကိုဆင်းခြင်းပေးပါ။ဘာကြောင့်လဲ။စိတ်တံကိလေသာဘိခဝေတ္တတံကိလေသာတိစိတ်တဝရဏတ္တဝိသုဿန္တိဘိခဝေစိတ္တယံတို့စိတ္တတံကိလေသာစိတ္တဉ္ဉ္နှံခြင်းကြောင့်တတ္တတ္တဝါတို့ဒီတံကိလေသာတိဉ္ဉ္နှံကြရကုန်၏စိတ္တဝေါဒါနစိတ်ဖြူစင်တန်ရှင်ခြင်းကြောင့်တတ္တတ္တဝါတို့ဒီဝိသုဇ္ဇတိဆင်ခြင်းကြရကုန်၏စိတ္တတိဉ္ဉ္နှံတော့တ္တဝါရိဉ္ဉ္နှံနဲ့စိတ္တတိဖြူစင်တန်ရှင်ဟင်တ္တဝါရိဖြူစင်တန်ရှင်နဲ့တတ္တတိခေသားတို့တိခေသမီးတို့မကြခဏမိမိတို့ရဲ့စိတ်ကိုဆင်ခြင်းပေးပါဘယ်လိုဆင်ခြင်းရမလဲငါတို့ရဲ့စိတ်ဒီရာဂကြောင့်ဉ္ဉ္နှံနေရတယ်ဒေါသကြောင့်ဉ္ဉ္နှံနေရတယ်မောဟကြောင့်ဉာဏ်ဉာဏ်နေရတယ်ဆိုပြီးတော့မကြခဏသိဉင်ပေးပါဒါကနိဗ္ဗာန်ကိုသွားမဲ့ပုံကိုယ်ရဲ့အတွက်လမ်းစာလေးတစ်ခုပါနော်ဒါကကြောင့်ဉာဏ်ဉာဏ်နေရတာဒေါသကြောင့်ဉာဏ်ဉာဏ်နေရတာမောဟကြောင့်ဉာဏ်ဉာဏ်နေရတာသိကြရင်ဒီရာဂဒေါသမောဟတွေကိုကုံအောင်ငါကျင့်မယ်ဆိုတဲ့ဒီစိတ်ဓာတ်ဒီတစ်ခါပါပေါ်လာနိုင်တယ်ဒါကကြောင့်ဉာဏ်ဉာဏ်နေဆိုတာလည်းမသိဘူးမသိဉင်ဘူးဒေါသကြောင့်ဉာဏ်ဉာဏ်နေတယ်ဆိုတာလည်းမသိဘူးမသိဉင်ဘူးမောဟကြောင့်ဉာဏ်ဉာဏ်နေရတယ်ဆိုတာလည်းမသိဘူးမသိဉင်ဘူးအဲ့ဒီလိုမသိဉင်တဲ့ပုံကိုယ်ကြီးဟာဒီရာဂဒေါသမောဟတွေငါကုန်ခန့်အောင်တက်ချက်ပြင့်မယ်ဆိုတဲ့ဒီစိတ်ဓာတ်တွေပေါ်နိုင်ပါမလားမပေါ်နိုင်ဘူးငါဒေါသကသူများဒေါသနဲ့တူတာမဟုတ်ဘူးငါလည်းမပြောနဲ့
งั้นมานะก็ตัวเนี้ยมานะเนี่ยดูแลหมอผู้งั้นสิ่งจะตัวเนี้ยสิ่งเนี่ยดูแลหมอผู้สบีมิมิเนี่ยสิ่งท่ามิมิเนี่ยดอดามิมิเนี่ยมามานะมิมิเนี่ยตั้งหาเดียร์ที่กูไปอันนั้นชิมยันโน่นี่เด่นสิ่งที่พอใจพอละไหนเนี่ยที่เราทำก็ต้องมองอะไรก็พอพูดนี่เด็ดนั่นเดี๋ยวจะอุปนั่นแหละที่ส่งให้ออกมาไม่ส่งให้มูนั่นแหละที่ก็ส่งตาเช่นเนี่ยต้องพบจริงๆนี่เด็กก็ยังต้องรีก็มิมิก็อารมณ์ชิบาร์เลยส่วนมิมิโดยสิ่งจะคล
แกนั้นก็เมื่อสอบเพียงปาเสียก่อนเลยนั่นเป็นเขวี้ยเองเนี่ยเองการนี้การยังผิดตามมนุษย์ปัตตามีเอวันเสด็จยันยศีดันเป็นเขวี้ยที่สันนักดาบานาเป็นเขวี้ยเชิดยันจบยัดใจยินดันริสันนักดาบานาอีริสันผิดจัดเด็ดตัดวัดดูดีเสด็จยันยัดท่านเจ้าเด็กเกิดตัวเสด็จยันยัดท่านเจ้าจักรงเล็กเกิดตัวเอวันเสด็จยันอีเกิดตัวท่านเจ้าตัว เนี่ยดิฉันตัดวารีเลยตัดวารีอันเส้นเดียวพิจารณาแล้วแต่ชาติชาติตัวว่าอภังสุกุลนั่งจีเมื่อเช่นดิฉันตัดวารีลูกสังเกตตัดวารีก็งับยามไม่ถูกนะเนี่ยคลีรีคลีรียังสีเดตัดวารีอันเส้นเดียวสีเดตัดวารีอันเช่นไม่สีเดตัดวารีมีมือสีเดตัวก็จีเลยลูกสิอันเดียมันสังเกตุละตัดสังเกตนะอันนี้ดิฉันพิจารณาตัดวารีเลยตัดวารีอันเส้นเดียวพิจารณาแล้วแต่ชาติชาติตัวว่าอภังสุกุลนั่งจีเมื่อเช่นดิฉันตัดวารีลูกสังเกตตัดวารีก็งับยามไม่ถูกนะเอ็มีก็เป็นคนด
人在多里的三者间训练的白露江看起来的嘞。你的人在多里的个皮包是在的江阴江阴的亚路可是二的干嘛为你阿弥亚你的谁在的个三者你的阿多江的三者三者亚的。第一笔高飞可为的三者的一般的是谁在的谁在的飞可为切大眼的。第一笔高的的三者的一般的是头的三者的的话都拆了呗。谁的你我阿江阴皮的干嘛为你胡可说的谁在的呢谁在的人阿龙阿龙大龙月三者大飞一。谁在的话里的三者的皮亚的干嘛为你了可说你的谁在讲三者的所以。你的人在多里个皮包是在的江阴皮的你干嘛为你考的谁在的呢谁在的话里的波浪比的三者的你的人嘛呢干阿江里风景的那种表面呢你的人干三节的说了干说了干了干嘛问你了你要把别人说别动他吧那谁说别动他的哎干你三节也得把你干三节你的农历的卡里的九里的三节的三节的话里的七节九里的我们来的话里的三节的三节的话没人去面对的对三节的对啦农历的卡里的都能在当中那把电的人都不能七节发的那边的地方里的嘛都好一路三节的去买一路三节的有三节的话里的去买所以就是按照我的地方里的那么细的那种没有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 没干的呀个干嘛为你了可是按照这个不想被他骗的这里的干个不想被他骗的。你说啊现在将骗他的干过阿丑他的说家子。啊现在将记得米巴的单要按你干个不被来的。米巴的也要你了可是不理单的牛这个你的话过现在将骗啊就是就成被来的。啊现在将骗他的干过的话都干就是就成的他的说家子。啊哎呦就是就成他的人呢你啊这里叫皮的干个干嘛为你了考的你谁家个啊这里叫皮的米巴的天下往不回来的。哎啊这里叫皮的米巴的也。不是咱的牛子了考出来的有你个你的话过啊这里叫风咱的皮包了啊不准回来的。你都说了我说了米巴的咱的米巴巴掌啊中央的嘞说的你这口气你叫你发了呢。你说有一个不理的苦皮包拉一个这干过出场他家的所以你有一个不理的苦皮包拉一个这干过出场他家的所以你有一个不理的苦皮包拉一个这干过出场他家的所以你有一个不理的苦皮包拉一个这干过出场他家的
第六层也没有个白楼，就算是楼顶的嘞，地层还越前滚起吧。做到风景不外国高难度表达不够呢，越前滚细腻的，按江湖的风景表达吧。哎呦，干嘛为你了？可是按点干第二个，不离三点牛子成要往不同背嘞，不离三点牛子干的的话，你这个三点就皮薄了，往地上翻身背来。第六层了，你干个。为了讲三级啊，把的嘞，干嘛为你考的？你再讲可以的啊。为了讲三级啊，的嘞就没了，都个。为啥的呢？五百两的嘞，把比了，帮跑来你嘞，先干嘛？三级先撇断。白帮白帮白你两二片，你为啥的呢？五百两多嘞，帮跑来你的嘞，基本过了，帮你比了嘛，才标吧嘛，喏。特别奶奶哩，这样累吧，累多哦，奶奶没说别的，今天嘛，七十斤的嘞，阿弟在山那里过这边拿几家哟，喏。这他妈的呀，没可为。每个男的干这单比稍微比他把这个他单比单这单单给你查查给他到底那么黑那里为何为现在研究这怎么头上都没点钱大多的点钱的密度的他干这单秘密都一岁过一单这单一个都也岁的一个他单年年当他前面抓到前个干了都把路他给那他干将到底那多大叫摸黑那摸黑叫那个雷坦的越南越南亚被一忽略为可能没家看那你们表被稍微给大半瞬间的瞬间带给一为可为现在研究谁家大给雷坦谁家越南越叫大大大的话都提到给雷坦的越南家亚高一谁家我大那谁求生担心见效大大大的话都提为到三的瞬间家亚高一谁家的越南越多的越南家的北门家的新年家的这家的就先担心个没错，这话的就先担心多的，看他都看也是多很假的。大家，俺说也是的，那个叫你乱你也的，说他叫你乱你也的，莫哈叫你乱你也的，说比了，你老么家看那秘密都也是这个，心情不好，没说些真正的。那咱没说些把这比方的嘞，五百马力那开得苦呢？这家大兵兵可为了这个话，这家干了个话。रजना यावा लाखा यावा लेडी यावा नीली यावा मिजेठा यावा दुबरी मठे फलेगे वा फिडी यावा दुदा बंदी वा इति रूपा वा बुरिदा रूपा वा अभिनमी ने या तबिंगा भीषिंगे इखवे चिदायन दो दिया था भीषित दिया नेंगे वो या लोगा उपमादी का रजगोवा खोवा रजगोवा बजी रजगोवा सिजोबान य रजना यावा सोये फिर तो लगा लखा यावा चीये फिर तो लगा लेडी यावा ने फिर तो लगा नीली यावा न्यूवा यो बाउ माउंट यां फिर तो लगा नीली यावा न्यू यां फिर तो लगा मिसे था यावा न्यूवा यो बाउ माउंट यां फिर तो लगा दुबली मटे गांजा अजी एबी बीवे था तो अलेबी वा बिम्बा चा बोनाई तो लगा लेडी大平哥，本身跟老早到贵阳家今天就很不中的，知道？一提鲁班娃，苗都没有帮过他了个，不知道鲁班娃苗大有帮过他了个，比你们厉害，反正一切一切厉害，赚钱厉害，喏，赚钱厉害，谁说半夜他妈的哦，多么好，不急时间的哦，起来睡觉着，喏，哪里谁说半夜他妈不急时间的哦个，所以的苦苦干，其实。吃鱼的苦苦那边皮子，嫩嫩那边皮子，牛羊那边皮子，牛啊羊帮忙里的羊那边皮子，谁羊都没有皮，说假子，喏，老婆谁羊羊中皮，刚说一边一边表态，一边边边讲帮忙呗皮子，老婆，男人的苦麻烦皮子，老婆被干家的苦帮忙呗，的苦帮忙呗皮子，老早到过应该今年都是别种人就这点你的没有大有不老婆没有这么有不这苦苦一切一切的说家族一切来比说家族啊一路一切来比说先把这来一般没有高飞可为阿东大娃不住在那如被你娃被你发电到被你发电的为了你娃的你娃的卡里你娃五年的你娃被你发电到被你发电的飞可为现在想着一般没有高一般嘛阿东大呢阿杜达瓦阿伽玛杜达尼伽玛杜达胡卡苏瓦达阿迦弥布杜达玛西达，布杜什那，布拉玛达念比念灭西甘愿力达布杜什伽玛伊达阿迪，阿毗尼巴颠达毗婆西耶帝悉达瓦毗昂鸠扎阿头克帝悉达，如毗尼瓦尤利亚古达勒阿毗尼巴颠达毗婆西那伊瓦毗婆阿拉昂鸠扎阿头那伊，
วันนี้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 วันนี
ये सुन नहीं दलो अल्लाह तो भाई ये न्याय परमात्मा जब न्याय भी न्याय से मची ले रहे दस साले बाद या को होटल मंजूर में दी ले रहे बोलो जी गमाई दा अरे गमाई दा ले आओगे तो फिर अंजोजा अटो में कहीं तो भागो दा फिर अंलों कहीं दले योलिया को दा तो फिर अंजोजा अटो कहीं ने वो ना तो न्याय निकाला वो निकाले ना जा रही को दा फिर अंजोजा अटो कहीं ने जिंदे बोलों भी तो जोजा अटो कहीं जाए तो बहुत सीधा ดูว่าปัญญาเมษิไม่ใช่ผู้สวยดูโจซาอัธรุผิดบ่ล่ะอ๋อโจซาอัธรุနိုင်တဲ့ซ้อนอากะนี่ยกเวรณาตัญญาติงคาระวิญญ์ขอได้ขันธ์5บาคุณตัวผิดบ่ล่ะอ๋อลุกနိုင်တယ်ตะนี้อาเปญนี้ขันธ์5บาผิดบ่ล่ะอ๋อตาตุกะปะจีเสยปะจีกะจัตตะฉะกูยี้สวยနိုင်တဲ့ซ้อนอาสิละกานังฆะบาเนี่ยบ่ลงพี่รอผิดบ่ล่ะอ๋อตูยี้สวยနိုင်တဲ့ซ้อนอาตุมาจีละไม่ใช่กูตะกายนี่ตะกูมาอีนี่นี่ชวยพี่เอยะกะเว้ซุจะบ่
အဲ့ဒီမကြီးကကြမှာရေဆွဲတဲ့ပုဂ္ဂိုလ်ရဲ့စိတ်ကြံကြင်လိမ္မာမှုရှိမယ်ရေဆွဲပုံကလည်းကြံကြင်လိမ္မာရင်တော့ထပ်ပေါ်လာမယ်ယုံလုံးတည်အလွန်တည်တယ်လှပါတယ်ယုံလုံးဖြစ်နိုင်နော်ရေဆွဲတဲ့အချိန်ကမှာကြံကြင်မှုမရှိဘူးလိမ္မာမှုမရှိဘူးဖြစ်တယ်လို့ပဲရေဆွဲလိုက်မယ်ဆိုလို့ရင်ထပ်ပေါ်လာတဲ့ယုံလုံးတည်အမတန်အကြည့်တန်အယုံဆုံးနေတဲ့ယုံလုံးတခုမဖြစ်နိုင်ဘူ
没没到也是那个没没到，你呢？右边用的最近的三大点偏把戏，哎，不不不，本地人阿边右边上面说的阿半个了，你说起来这是花茶吧？喏，哎呦，今年嘛，不你咱这个阿边月没一点偏的，说一点没流行的，共产党敢偏吧？嗯，不你看这的狗狗，这这那那一说这没流行的，老老把真的你这有弄这狗破烂没？为了有不有个没没到感情在的嘞？以前看的没没到月钱，那应该钱看偏吧？太了了的呀，那奶奶说了这么一来太了解的嘞。啊，刚刚批的有半个没遇到过，老了长大把的村，啊，刚刚批的不仅刚才这口批报，老俺爷孙那一代困难的，今天这样的不给咱们天下喜欢的。没遇到困难的这个，从小没多俺没遇到办法，就在二头过路阿爸的，喏，啊，就在二头的阿爸的马步，不如刚不过到这口批皮，不仅刚才这口爷孙的。哎呦，有时来点钱看嘛，老板的这钱也比着，你不仅干过，有时干嘛，你干不过多过，就干嘛，所以，你干个啊，就没来钱看嘛，老板对你的不够，是的。老板的这钱也比着，你干过，出粮再买过了，出粮来钱看嘛，后路没见了，你路没见了，啥地方嘞？喏，哎呦，没见了，在生产里的钱也比着，你干的够够，别说别说个钱，你干个啊，就没来钱看嘛，老板对你的不够，是的。反正我嘛没见了，哪一步？啊，老接着今晚你的米吧，我到那边艰难的谁家地不过，看到吗？没稀罕哟。他个，刚过土壤边，哎，请看嘛，米米都也水果，右边漂亮货，没漏掉了，第六就家里拉下去了，喏。那这个，你刚过土壤边，请请看嘛，啊，都没收了，就来下边，爸妈来，奶奶来，不爸妈来，不对，毛孩子的钱呀，你的，喏。哎，你莫在这钱要比了，咱这个头上来点，看你刚刚就没得过要来，你不过莫喊对，俺记得不过莫喊出票的不过，记得的。如果不嘛，年年年是也是，这谁谁讲都没讲，你没讲怕讲你个，说什么没没了，都被老板拿来奶奶说啊，没事。哎，这怕个，刚这边个钱没得了钱嘞。你老大那这个，苏光明就是健康嘛，阿老板在这钱要比了，你大那这个就没收银，阿老板在说那个了。明明嘛，你心里的那些的没干嘛，我说就是的，不嘛，觉得没毛的，其他的没兴奋的。你他那的苦苦就干嘛？所以你刚刚就背的，钱不花的苦嘛。啊，老板，老板没急的，不苦吃的。哎，你老干的这种的钱干嘛？阿道的没单单的，对阿刚的。刘经理不嘛嘞，没单单的对阿刚的。刘干不苦的，不嘛嘞，没单单的对阿刚的。往往比如说，比如长比如工作干不过，上月你的不苦的，今年阿爸妈到了，阿老没单单的对阿刚的。哎，你老没得那点太阳比了，干这个工作，比如说比如说来比，所以
ဒီကံကအကျိုးပေးတယ်ဘောမှာဒီတတ္တဝါဒီပုဂ္ဂိုလ်ဒီအလွန်မေတ္တာတတ်အကြီးမားတဲ့ပုဂ္ဂိုလ်ဖြစ်ရတယ်ကောင်းတယ်မကောင်းဘူးလားတကယ်ကြီးကောင်းတယ်တော့ကောင်းပါတယ်နော်အလွန်ကောင်းတယ်လို့ဘုန်းကြီးမဆိုလိုဘူးဘာဖြစ်လို့လဲမစင်ဟူသမျှဒီအနည်းငယ်ပဲဖြစ်ခြင်းဖြစ်ပါစေရောရှာစက်တို့ပဲသဘောတရားအေကံရှိတယ်လို့ဘဝဟူသမျှဒီအနည်းငယ်ပဲဖြစ်ခြင်းဖြစ်ပါစေဘဝကိုမျှင
ไม่ยอมนี่นะผมก็งงนะผมก็งงนะเอ๊ะผมก็ดูว่านี่เรื่องกุศลเรื่องดีเรื่องดานะตีละธรรมดาวิปัสสนากุศลเรื่องดีไอ้เรื่องกุศลกรรมเรื่องดีเรื่องดานะจริงคำว่าตัวกันยังเป็นยังได้ติดจีนอยู่ดีนั่นนี่เขาได้มาซาดีเลยเจ้าเลี้ยงอยู่นี่นี่เขาได้มาซาดีเลยเจ้าเลี้ยงนี่เนี่ยว่านี่อยู่นั่นด้วยนี่ซาตัวตัวกันตัวนั่นตัวนี้ก็เขาได้มาซาดีเลยไอ้เรื่องนี่เรื่องมันยังเป็นยังได้ทั้งยังมีแล้วนี่เรื่องดานะตะกุกรรมกุศลตะกุสุบังมีปุจจามีสุจัตุအဲ့လိုသဘောပြလိုက်တဲ့အချိန်ကမှဒီကံကအကျိုးပေးတဲ့အပေါ်မှာဒီဘက်ကတည်းအလွန်ဉာဏ်ပညာကြီးမားတဲ့သူတော်ကောင်းတုံဖြစ်ရတယ်မကောင်းဘူးလားသိကောင်းတယ်ဒါဘက်ကြောင့်ဖြစ်ရတယ်မိမိတို့ရဲ့စိတ်တက်ကလေးတွေကိုမိမိတို့ပြုပြင်ပြောင်းလဲပြီးမှကံကြီးကိုထူထောင်တဲ့အတွက်ကြောင့်ဒါအလွန်အရှင်တတ်မြင်မှနေတဲ့သူတော်ကောင်းတွေဖြစ်သွားကြအဲ့ဒီသူတော်ကောင်းတွေရဲ့ထုံးကိုဘုန်းကြီးဒီညနာမည်ကျော်ဖြစ်တဲ့ဥပ္ပလွန်ထေရီမအကြောင်းလေးကိုဇာလန်နည်းနည်းဟောဖို့ရည်ရွယ်ထားပါတယ်နော်အဲ့တော့ဒီဥပ္ပလောင်ထေရီမကဘယ်ချင်းကကနေစပြီးတော့သူ့ရဲ့စိတ်ဓာတ်ကလေးကိုသူကပြုပြင်ပြောင်းလဲပေးခဲ့တယ်။ဟိုလွန်ခဲ့တဲ့ကမ္ဘာတသိန်းဆိုကြဆိုလောကမှာဗုဒ္ဓမုဒ္ဒရာမြတ်စွာဘုရားပွင့်ခဲ့ပါတယ်။အဲ့ဒီဗုဒ္ဓမုဒ္ဒရာမြတ်စွာဘုရားကလူတို့တတန်းအဖြစ်အနှစ်တသိန်းတန်းမှာပွင့်ထွက်တော်မူခဲ့တဲ့ဘုရားရှင်ဖြစ်ပါတယ်။ဘုရားရှင်ကြွတော်မူရာခြေဘောအောက်မှာဗုဒ္ဓမကျမ်းကြီးကအမြဲတမ်းခံထားတယ်။အဲ့ဒီလိုဘုရားရှင်ရဲ့တင့်တယ်လှပနေတဲ့အတ္တရောကိုသူကလည်းအလွန်သဘောကျပုံရတယ်နော်။အလုံးသဘောကြတဲ့အတွက်ကြောင့်ဝိဓုမုဒ္ဒရာမြတ်စွာဘုရားရဲ့ဘုရားရှင်ရဲ့လက်ထက်တော်အချင်းခါမှာဒီနေ့ကျောင်းတော်ကိုသွားပြီးတော့တရားနာယူပါတယ်တရားနာယူတဲ့အချင်းခါမှာလည်းပဲဘုရားရှင်ကထိုနေ့မှာဘိက္ခုနီမတပတ်ကိုတကောဣတိပတ်ကြီးမားတဲ့အရာမှအတားဆုံးအမျက်ဆုံးဤတဲ့ဘွယ်တိကိုချင်းမြင်တဲ့အခန္ဓာကြီးနဲ့သွားကြုံတော့သူသိအားကြသွားတယ်ဒီလိုတကောအရာမှအတားဆုံးအမျက်ဆုံးဖြစ်တဲ့ဘိက္ခုနီမဘဝကိုလှော်လန်းတောင့်တတဲ့စိတ်ဓာတ်တွေကအလွန်တဖောက်ဖောက်ပေါ်လာတယ်သို့တော့သူကတထေသမီးဖြစ်ပါတယ်တထေသမီးဖြစ်တဲ့အတွက်ဘုရားမှုရှိတဲ့သံဃာတွေကိုပင့်ပြပြီးတော့သူအိမ်မှာခုနှစ်တိုင်တိုင်အမတန်ကြီးကျယ်တဲ့အလူတနာဘွဲကြီးတစ်ခုကျင်းပါတယ်အဲဒီတော့အလူတနာဘွဲကြီးတစ်ခုကျင်းပပြီးတဲ့အချိန်ခါမှာတဆူဆူသောဘုရားရှင်တို့ဤသာသနာတော်အတွင်း၌ကကောဣတိပအလွန်ကြီးမားနေတဲ့အရာမှဣရိရဘတုကိုသူများနိုင်တဲ့ဘိက္ခုနီမဖြစ်ရပါလို့ဤဆိုပြီးတော့သူကအဆုံးတောင်းပန်းထားတယ်နော်သူတောင်းပန်ထားတဲ့သဘောလေးကိုကြည့်လိုက်ရင်တော့ခွန်ကြီးတို့ပရမတ္ထတစ္ဆာနေဘက်ကပြောရင်ပေါ့နော်ယုတ်တရားလို့သိမယ်နတ်တရားလို့သိမယ်အကြောင်းတရားလို့သိမယ်အကျိုးတရားလို့သိမယ်အနိစ္စတရားအစုပုံဒုက္ခတရားအစုပုံအနတ္တတရားအစုပုံတွေပဲလို့သိမယ်ဆိုရင်ဒီတိကိုမှန်တယ်လို့ပြောရတယ်အဲဒီလိုမသိဘဲနဲ့ငါတို့အဋ္ဌိပတ်ကြီးမားနေတဲ့ဘိက္ခုနီမတပါးလို့သွားပြီးကြည့်ကြမယ်ဆိုရင်ဒီတိကိုမှားတယ်ပြောမလားမှန်တယ်ပြောမလားမှားနေပြီနော်အဲဒီအတိမှားမှုကိုဘာလို့ခေါ်လဲအဝိဇ္ဇာနော်အဝိဇ္ဇာနိဝရဏတရားကသူ့မှာပိတ်ဖို့မထားဘူးလားပေးဖုံးထားပြီနောက်တော့အဲ့ဒီတကောအဋ္ဌိပါကြီးမားနေတဲ့ဒီဘိက္ခုနီမဘုရားကိုတွေ့တတ်တမ်းမဲ့နေတဲ့တဏှာတရားကသူ့မှာထင်ရှားမရှိဘူးလားရှိနေပြီပကြီးကားကြသူကရေးစွဲကြတာနော်အဝိဇ္ဇာရှိသွားပြီတဏှာရှိသွားပြီအမျိုးသမီးဘုရားဒီလိုတကောအဋ္ဌိပါကြီးမားနေတဲ့ဘိက္ခုနီမဘုရားကိုလှမ်းပြီးစိတ်ကစွဲနေတဲ့ဥပါဒံကောမရှိဘူးလားရှိတယ်အဝိဇ္ဇာတဏှာဥပါဒံပေါင်းလိုက်တော့ကိလေသာဘုရား၃ပါးစုံကြီးသွားပြီနော်ဘုရားမှုရှိတဲ့သံဃာတွေကိုခုနှစ်တိုင်တိုင်ကြည့်ကြတဲ့အလူတနာဘွဲကြီးတစ်ခုကျင်းပါလေနော်အလူတနာဘွဲကြီးတစ်ခုကျင်းပါလိုက်တော့ဘာလုပ်ခါလဲကောင်းမှုကုသိုလ်တင်္ခါရတရားတွေကိုပြည့်စုံပြည့်ထောင်လိုက်တာပဲနောက်တစ်ချိန်မှာသူမျှော်လင့်တောင့်တနေတဲ့တကောရာမှာဣတိတဲ့ဘွဲကြီးကိုစင်မြနိုင်တဲ့ဘိက္ခုနီမဘဝကိုဖြစ်စင်နိုင်တဲ့စွန့်ရင်ကမ္မတတ္တိတိကိုပြည့်စုံပြည့်ထောင်လိုက်တာပဲအဲဒီလိုတင်္ခါရတရားတွေဟာဖြစ်ပြီးပြတ်တဲ့အနိစ္စတရားပဲဖြစ်ပြီးတဲ့နဲ့ချက်ချင်းပြတ်တယ်ပြတ်ပြီနဲ့လို့သူမျောလင့်တောက်တာနေတဲ့နောက်တစ်ချိန်တကောအဋ္ဌိပတ်နေရာမှာအတားဆုံးအမြတ်ဆုံးဖြစ်တဲ့ဣတိတဲ့ဘွယ်သူကိုစင်ကြနိုင်တဲ့ဘိက္ခုနီမဘွယ်ကိုဖြစ်စေနိုင်တဲ့စွန့်ရင်ကမ္မတတ္တိကိုယုံနာအစင်မှမြုပ်နှံပြီးမှသူကချုပ်ပြတ်သွားတယ်။အဲဒီစွန့်ရင်ကမ္မတတ္တိလေးကကံပေါင်းလိုက်တော့အဝိဇ္ဇာတဏှာဥပါဒံသင်္ခါရကံဆိုပြီးတော့အကြောင်းတရားဘယ်နှခုဖြစ်သွားလဲ၅ခုစုံကြီးသွားပြီနော်။အဲဒီအကြောင်းတရား၅ခုစုံစုံညီညီနဲ့သူကနန္ဒရာဝဇင်းဒုက္ခမှာကျင်းလီနေခဲ့ပကြီးကတစ္ဆက်ကိုသူကရေးဆွဲလိုက်တာပဲ။သင်္ခါရ